Mi ba bi du mya khmyar. Tak kre 1450 pye ni ma Germany nai ngan da Johann Gutenberg sa de twin ga de khae sa long poun nei sat mya ma a sa pyu bi do poun nei long ngan mya go da ka ba long ma tin ni de to pyu la ga da la be phit par de. Khae sat sat pyaung mi ni pinya mya poun nei long ngan tong sat kriya mya pyaung lein twa bi me poun nei long ngan ga do chano lo lu mu ne be ma a tong twin je the long ngan ta khu be phit par de. Pone lungan nema, taku bawin pite, pesa pone lungan guro, shibu nata mingla, ami be kimote, tamia la tamingla, sare canamia da damaka, diwai lungan do ninkamia, bidding kamia, papalamia pone yamale, a tombu darao de avare. Digrima soile, offset printing a pone nimumia, chisalon pounja bilumumia, chisaka nimumia nepatabi, a sense lo sound nimumiago, gulube de avare. ညီမနိုင်ငံမှာပုံနှိပ်လုပ်ငန်းစတင်လုပ်ကိုင်ခဲ့ရမှာယခုအချိန်ထိလုပ်ကိုင်နေတဲ့ပုံနှိပ်တိုက်ပိုင်ရှင်များရဲ့ပုံနှိပ်လုပ်ငန်းနဲ့ပတ်သက်ပြီးတကားသားများကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်။မအားလို့ထောင်900ဆရာစာပါဘောနော်။900ဆရာစာပြီးတိထောင်ထားပါ။ဒီကတည်းကအဖိုးတွေကစာရေးတစ်ချစ်စာရေးရလေ။ဒီဆရာဖြိုးလို့ပါကြာစာရေးနဲ့အိဆောက်နဲ့ပတ်သက်တာပါနော်။စာအုပ်ဆိုင်မှာဖွ
တဲ့နှစ်50တွေကတည်ထောင်ခဲ့တာပါမမတို့ဒီပုံလေးတိုက်ကိုမမတို့အဖေနဲ့အမေနဲ့ပါနော်1986ခုနှစ်ကနေစပြီးလုပ်ခဲ့တာပါအဖေကတက်ကနေပင်စယ်ယူတဲ့ခါကျတော့ပါနော်မိသားစုလုပ်ငန်းအဖြစ်နဲ့စပြီးလုပ်ကန်ခဲ့တာပါပုံနှိပ်လုပ်ငန်းကိုစလုပ်တာက55-56လောက်ကနေလေ့လာပြီးတော့စပြီးတော့လုပ်ခဲ့တယ်59လောက်မှာတရဝင်မှပုံတင်ပြီးတော့လုပ်ခဲ့တယ်အဲ့ဒီလိုကနေစခဲ့တာပေါ့မအားပုံလေးကကြတော့အဲ့ဒီပေါ့စာအုပ်ပိုင်းကကြတော့အမဖះစာအုပ်လောက်ပဲပေါ့နော်ဒီဖောင်ရှေတွေကရိုက်တာပေါ့နော်ကျန်တာကတော့ business card တို့အဲ့ဒီ letter head တို့ pamphlet တို့နောက်တစ်ခါအဲ့ဒီဟို voucher တို့အဲဖိတ်စာပေါ့နော်အဲ့လိုမျိုးလေးရိုက်များပါတယ်ပုံလေးကအမတို့ကအရင်တော့ခဲစလုံးနေပေါ့နော်စာစီရပေါ့နော်အခုနောက်ပိုင်းဒီကွန်ပျူတာရေးပေါ်လာတော့အမတို့အဲ့ဒီဟိုဖလင်းလေးလေး offset တွေအဲ offset တွေနဲ့အဲ့ဒီရိုက်တယ်နောက်တစ်ခါဟိုဘလောက်တုံးပေါ့နော်ခဲစင်းပြားလေးလို့ပြောဘလောက်တုံးလေးနေအဲ့ဒီပေါ့ဖိတ်စာတို့ visiting card တို့အဲ့လိုမျိုးရိုက်တယ် letter တို့ပါကြအဲ့ဒီ offset နဲ့ရိုက်တာများတယ် offset တို့ပါတော့ပေါ့နော်အဲ့ color print ဟိုကွန်ပျူတာနဲ့ထုတ်တာကြအနေချင်းပဲပေါ့နော်အဲ့ဒီအရေးပေါ့အဲ့ဒီ visiting card တို့ပါတော့အဲ့လိုမျိုးထုတ်တာလောက်ပဲရှိတယ်ရိုက်များတာတော့ offset ပေါ့ဖလင်းနဲ့ပေါ့နော်ဖလင်းနဲ့ရိုက်များဟုတ်ကဲ့job လုပ်ငန်းလို့ခေါ်ပါတယ် name card နော် invitation card vouchers to letterheads to အဲ့ဒီလို brochures တို့အဲ့ဒီလိုဟာမျိုးလေးတွေ job လုပ်ငန်းပဲလုပ်ပါတယ်မမတို့ရှိမှာတော့များသောအားဖြင့်မင်္ဂလာဖိတ်စာပေါ့နော်မင်္ဂလာဖိတ်စာထဲမှာအများဆုံးပါတာဘာလဲပါလဲဆိုတော့ထိမ်းမြမင်္ဂလာပါမယ်နောက်တစ်ခါဧကံပွဲတွေပါတာပေါ့နော်နောက်တစ်ခါရှမ်းကန်ရှင်ပြုအလှူမင်္ဂလာပွဲတွေပေါ့အဲ့ဒါကိုပထမဦးစားပေးတယ်နောက်တစ်ခါအမဖေကတက်ကန်နေနေစားယူတဲ့ခါကျတော့သူကတဝန်လွှာတွေပေါ့တဝန်လွှာလွတ်လပ်ရေးလေးတဝန်လွှာတွေကိုစားပြီးဦးစားပေးပြီးလုပ်ဖြစ်တာပေါ့နော်နောက်ပိုင်းကျမှဆက်ပြီးတော့ဘာတွေလုပ်လဲဆိုတော့ပြက်ကြိန်တို့မဂ္ဂဇင်းတို့ဘာတွေစားပြီးလုပ်တယ်အဲပုံနှိပ်လုပ်ငန်းပေါ့ပုံနှိပ်လုပ်ငန်းမှာတော့မားတို့ကတက်နိုင်တယ်လို့အကုန်လုံးစူးစားပြီးတော့အဆက်ကူပေါ့ပုံနှိပ်လို့ရတာကတော့တက်နိုင်တယ်လို့အကုန်ဟိုကစားမှာအတာအကုန်ပေါ့နော်တက်နိုင်တယ်လို့ရိုက်ပေးပါတယ်။ဟိုမတို့စီမှာကတော့ဟိုဖိတ်စာပေါ့နော်အဓိကဖိတ်စာနောက် job တွေရှိတယ် job title တွေက letter head တို့ name card တို့ voucher တို့ pamphlet တို့ catalog တွေပေါ့အဲ့ဒါတွေစာအုပ်တွေအဲ့ဒါ envelope တွေအဲ့ဒါတွေအကုန်လုံးရိုက်သိပ်ပါတယ်ပေါ့နှိပ်ပါတယ်ဖိတ်စာကတော့မားတို့ကပေါ့နော်အေးအရင်ဆုံးစာစီရပါပေါ့နော်စာစီပြီးတော့အဲအကျန်းပြရတယ်ပြပြီးလို့ရှိရင်အဲဒီသူတို့ဟိုကတ်စတမာလိုချင်တဲ့ဟာပေါ့နော်အတွင်းသားဘယ်လိုလုပ်မလဲဖောင်းကြွားလားရိုးရိုးလားပြီးရင်ကဘာမှာပေါ့နော်ကဘာမှာကြောက်ချိုးကြအဲ့လိုမျိုးဟိုရွှေဖိပြီးတော့အဲဖဲချိုးကတ်တာတို့ပါရှိရထွေးစင်အုပ်တာတို့အဲ့လိုမျိုးပေါ့နော်အဲသူကအဆင်များတာပေါ့ဘီဇင်းနက်ကတ်ကြတော့သူတို့ကြိုက်တဲ့ဒီဇိုင်းပေးတယ်ဆိုလို့ရှိရင်အဲဒီဇိုင်းကိုတန်းပြီးတော့
filling every or the car yell and the Tawaibono. Emma, do I think the same yard? I blessed it long about Taluma, so you know, the end of yellow tetchabi or bono. I say, I look, face out of the mamma yabo. Isn't it got face out in the same yard? Isn't it got to every letter had to pouch out of the chilome, bono, Miran, Lani Dabono, a face out about the danger. အောက်တိုဘာအဲ့စက်တင်ဘာအောက်တိုဘာအဲ့လောက်ဆိုလို့ရှင်စပြီးပါတော့နော်မိင်္ဂလာတော့ဖိတ်စာတွေအပ်ကြတယ်ငါတို့ကအဲ့ဒီဒီဘုလို့ကြောင်းပြည့်ရပေါ့နော်ညာဒီကြောင်းပြည့်ရဆိုအရှင်ပြုရဟန်းကံအရှင်ပြုနာတာလည်းအဲ့လိုပေါ့ဖိတ်စာရပေါ့နော်အဲ့အဲ့လိုက်လာများညာဖိတ်စာကြတော့မအားတို့ကများသွားဖြစ်ဒီဇိုင်းဟိုအဓိကထားပြီးလောက်ကြတာပေါ့နော်မိင်္ဂလာဖိတ်စာဆိုရင်ဒီဇိုင်းပဲရဟန
ဒီလိုအဖြစ်တော့မားတို့ကဘာချိန်မှလောက်ရလဲဆိုတော့လွတ်လပ်ရေးတို့တုံးလွားကြီးကြတော့အင်္ဂလိပ်နှစ်ဆန်းပေါ့နော်မလောက်ကြတယ်နောက်တစ်ခါအလူမင်္ဂလာဖိတ်စာကြီးကြတော့တကြံမတိုင်ခင်လောက်ကြတယ်ထိမြမင်္ဂလာဖိတ်စာကြတော့သတင်းကြုံမတိုင်ခင်ပေါ့အဲ့ခါကြရင်အလုံများဘာတွေမှကြတော့များသွားဖြစ်တော့အလုပ်ကလည်းနေပါပါတယ်အဲ့ခါကြရင်တော့မားတို့ကကြပါလုပ်လဲဆိုတော့ကုမ္ပဏီတွေကနေပြီးတော့သူတို့
ပါရှာမှုရှိရဆိုတော့ဒီလိုပေါ့ထဲတဲ့ပစ္စည်းပေါ့သုံးနှစ်ဆက်ကိုအသားပေါ့เนาะအဲ့လိုမျိုးရိုင်းမဲ့ကာလာတွေအဲဟိုဖဲချိုးလို့ပါလို့သုံးမဲ့ပေါ်မှာမူဒီပစ္စည်းနှုံးတွေကွာချတယ်လောရတဲ့ဟာဟိုအချိန်ကြတယ်ပေါ့เนาะရုပ်တွေကူတာရှိတယ်ခက်ခဲတာရှိတယ်ဟုတ်ကဲ့အများဆုံးလောက်ကန်ရဒီဇင်ဘာပေါ့ဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီမတ်စွာဒီလိုလမျိုးကတော့ဟိုအလုံရတယ
ပြီးတော့ပြန်ထုတ်တယ်အခုတော့ဒီလိုမျိုးအော့ဖ်ဆက်ဆိုတော့ဟိုကဟိုတုန်းကတနာယူတထောင်ရိုက်ဖို့မလို့အခုကတနာယူတထောင်လောက်လည်းရိုက်လို့ရတယ်အများကြီးတိုးတက်သွားပြီပေါ့ စကူမျိုးစားတော့မှာတော့မင်္ဂလာဖိတ်စာမှာကြတော့များသောဖြင့်ကတ်ဟိုဒီနိုင်ငံခြားကတ်ကိုသုံးများတယ် ငါကြတက်ကတ်သုံးများတယ်အတွင်းစာသားလက်ဒီတိုင်းပဲကို့ပြမပြည်တွင်းဖြစ်စကူကြတော့မှာတော့ပြေစာတို့ဘောက်ချာတို့လောက်ပဲပေါ့နော်သုံးများစကူကတော့မှာတော့အဲ့ဟိုဖရီးပေါ့နော်အဲဟိုဖရီးခွန်လက်ဆယ်ကအေးဒီကအေးဒီကသုံးများနောက်တစ်ခါဟိုပါပေါ့ကွန်ကာရာပေပါတို့ဒါတွေဒါအိစာစာဘက်တွေလေအဲ့ဒါကြတော့အဲ့သုံးနေတာပေါ့နော်သုံးနေနောက်တစ်ခါဟိုပါပေါ့ဒီကပြားနေနေဆိုရင်စင်ကာပူကတ်တို့အင်္ဂလန်
ဒီလိုမျိုးတော့ဟာဖန်ဆိုင်ဆိုကာဘွန်လက်စ်ပေပါအဲ့လိုမျိုးတော့ကျွန်တော်တို့ဟာဖန်ဆိုင်ဆိုကာဘွန်လက်စ်ပေပါအဲ့လက်တာပေါ့ချိုင်းနာပေါ့အားရမျိုးတွေပေါ့အဲ့ဒါခုနောက်ပိုင်းတော့တော်တော်များများတော့ကာဘွန်လက်စ်ပေပါတော့မှာတယ်ကုမ္ပဏီတွေရောဟိုတယ်တွေရောပေါ့နော်အကုန်လုံးကတော့ဟုတ် Bone Lunga, okay, get on Mima Mamuo, ya. Mima Lucy, a yando coyote. Miko, Mizeneco, no pido, loare. Me a good or Miman Doro, Simjivare. Bone Lunga, a kekara palace, she is for a good majaro, a young kemidoli, computari, ne, look da miaro, cacharo. Bay bang, my dope, a little sapine sayabo, no? Sapine sayamajaro, who maro ying and a rojaro, let two sacred look jarre, listen a jarre, a good jar offset in a bono. Offset in a locajaro, who park a cape letter, sapine sayama. But it taint they move. A cajaro, cushia, lotomaria, the truth, said the yam, miela, a cajaro, more miela, a cajaro, to really take you on the junction, I will know. I sapine saya, cake, lily she. ပုံလေးခက်ခဲရတယ်မှာဒီခါကြရရင်တော့အဲသူ့ကတ္တမိုင်းနဲ့တော့အဆင်ပြေဖို့ပေါ့နော်လူလူချင်းတာရရတယ်ပေါ့နော်အဲ့လိုမျိုးကာလာအယောင်နေမှာအခက်ခဲရအဲ့ကာလာအယောင်ပေါ့ချို့ကြကာလာအယောင်တိကြလူချင်းတာရှိရလေအဲ့လိုမျိုးကြဒီအမားတို့ဒီရမှန်နေချို့ကြတော့အဲ့လိုမထွက်ဘူးပေါ့သူတို့လူချင်းတဲ့အယောင်လေအဲ့လိုမထွက်တာပဲရှိရဲအဲ့ခါကြလို့ရှိရင်ဟိုနည်းနည်းအခက်ခဲဖြစ်တာပေါ့နော်သူတို့က
a low guy, a gong long chance, and I do the evil, except this yard, a gong piece on Chibare. How? The pony long out of Maru P. Yoga, the river, no time. Mankanet, ma as you are, see why you long and need a coup. Barimashi, lesser, Yavare, who were going well, Chano Yan, and who don't second me out of Singapore, Bangkok, Dwawayare.
အဲအခုတော့စက်ကူတွေကဒီမှာဖော်ရင်တော်ချင်းဖြစ်နေပြီအများကြီးပဲဆိုတော့အာလုံမှိန်လို့စက်ကူတို့လိုအပ်တဲ့ပစ္စည်းတွေအားလုံးကနိုင်ငံခြားသွားဖို့မလို့ဒီမှာအဲဝယ်လို့ရနေတဲ့အတွက်လောက်ကခံရတာအရင်နဲ့ဆိုင်အများကြီးအဆင်ပြေတယ်လို့ပြောရမှာပေါ့ မိဘပြည်သူများခင်ဗျာဒီကနေ့ကျွန်တော်တို့ရိုက်ကူးတင်ဆက်ပေးခဲ့တာတော့ပုံနှိပ်လုပ်ငန်းရဲ့တစ်ခုပါဝင်ဖြစ်တဲ့ဖိတ်စာပုံနှိပ်လုပ်ငန်းနဲ့ပတ်သက်ပြီးရိုက်ကူးတင်ဆက်ပေးခဲ့တာပါဒီစီစဉ်ကိုတရှိနေတာနဲ့မိဘပြည်သူနေကိုမောင်မောင်များအားလုံးထိတ်ခမ်းတာနဲ့ကိုယ်တိုင်မှတင်ပြီးဆောင်နိုင်ကြပါသည်ခင်ဗျာမိဘပြည်သူနေကိုမောင်မောင်များအားလုံးကိုချစ်တူတူပဲတင်ရှိပါရခင်